ပြောချင်တော့ဘူးလို့ကြည်နေတာယောဂလေးငိန်ကာစရှိသေးတယ်စစ်ဖြစ်မယ်ဒီဖြစ်မယ်နဲ့ကိုကနဲ့ကိုမချက်ကြဘူးလားလူကြီးတွေကိုကနဲ့ကိုမချက်ကြဘူးလားကျမတို့လိုတစ်နေ့လုံးမှတစ်နေ့စားရတဲ့စင်ရာစီလူတွေရဲ့ဘဝကိုဘယ်သူမှမစင်စားအခုဆိုလဲစားကြမရှိလို့ခယူးကောက်ကြောင်းနေရတာတစ်နေ့မှ900 600ပဲရတာအဲ့ဒါလေးနဲ့လေဖြတ်တဲ့အဖေရဲ့အမေရဲ့ကျမရေးမကောင်းတဲ့အမေရဲ့အဖေတွေကိုကျွေးနေရတာမောင်နှမတွေဆိုလဲမိန်းကလေးတွေမတမ်းမနဲ့ဟိုတွားလဲမတွားရဲဒီလဲမတွားရဲနဲ့လှုပ်နေရတာလှုပ်စားနေရတာဒီလိုစင်ရတာတွေရဲ့ဘဝကိုဘယ်သူမှနားမလဲဘေးဘူးလူကြီးတွေအားလုံးကိုယ့်ဘက်ဘက်ကိုယက်နေကြတာအားလုံးဒီပုတ်ထက်ဒီဘက်ဘက်တမိအမြင်နဲ့ကြည့်ရင်အာနာလူနေတာမလူနေတာတွေအားလုံးကစီးပွားရေးတမားပဲစီးပွားရေးလက်ကော့ပဲစစ်ဖြစ်မယ်ဆိုတာလဲစီးပွားရေးလက်ကော့ပဲကိုယ်ကြိုးကိုချာနေကြတာဘဒုကြည့်လိုက်လဲဘယ်လူမှနိုင်ငံရေးအတွက်စွန့်စားသွားလို့ယောဂကြောင့်မို့တည်ဆုံးသွားလို့ထောက်ပံ့ခြင်းဘဒုမှလည်းလာမပေးဘူးသမင်းဆိုလဲကိုရှိမှကိုစားရတာအခုဆိုရင်သမင်းတော့မှမနှက်မှန်တဲ့နေ့တွေရှိရဲ့စံပြုတ်တောက်နေရတဲ့နေ့တွေလည်းရှိရဲ့ဘဒုမှနားမလဲဘေးနိုင်ဘူးလူကြီးတွေကိုယ့်အနေကိုအရက်ချဲမှပဲနေကြတာဆေးရတာပြည်သူတွေကအတန်ဘဒုမှနားမထောင်မေးကြဘူးဘဒုမှလည်းစောက်ခွေမဆိုင်ပေးကြဘူးအားလုံးကကိုတက်တာရပဲချုံနေကြတာငါတို့ဆေးရတာတွေလိုချင်တာစစ်ပနတ်တွေဒေါက်ပနတ်တွေမဟုတ်ဘူးငိမ့်ကြရင်မြန်မာနိုင်ငံကိုပဲငိမ့်ကြအောင်လှောက်ခိုင်းချင်တာမင်းတို့လူကြီးတွေကအချက်မရှိဘူးကိုဘက်ကိုရက်တာကိုဘက်ကိုရက်တဲ့လက်ညိုးလက်ငယ်တွေရှိနေတွေ့မြန်မာနိုင်ငံအေးချမ်းမှလည်းမဟုတ်ဘူးငိမ့်ချမ်းမှလည်းမဟုတ်ဘူးကျမတမီးတို့လိုဆင်းရဲတဲ့လူတွေဆိုအပေးဖို့ဘယ်သူမှမရဘူးခေါင်းကနေဖို့ပဲစဉ်းစားနေရအားနဲ့လူတွေကငိမ့်နေဖို့လောက်ပဲစဉ်းစားနေရဖိတဲ့အပေါ်ကနေတက်ဖိချင်တဲ့လူတွေပဲဘဒုမဆိုအနိုင်ကျင့်တဲ့လူတွေပဲတွားရင်လာရင်မိန်းကလေးတွေအားလုံးကမကြည့်ရအကြည့်နဲ့ကြည့်နေတာဘာလို့စားလဲမရဒီရလို့စားလဲမရအားလုံးကအလုံးမရှိအကင်မရှိဖြစ်နေရတဲ့ဟိုလူကြောက်ရဒီလူကြောက်ရနဲ့မြန်မာနိုင်ငံကလူတွေဖြစ်ရတကယ်ဝမ်းနေတယ်မြန်မာနိုင်ငံသားဖြစ်ရတာတကယ်ဝမ်းနေတယ်တမီးတို့လူတမီးတို့ကလေးတွေရောလူကြီးရောကြားမမရွေပြည်သူတွေအားလုံးလိုချင်တာစစ်မှန်တဲ့ငြိမ်းချမ်းရေးပဲဘယ်စစ်ဖက်နဲ့တောက်ဖက်နဲ့ကမှအာမပေးဘူးအားလုံးစီးပွားရေးဓမ္မတွေပဲအာနာရလို့လောက်ချင်နေကြတာပဲဘဒုမလကားမလောက်ပဲဘူးဘဒုမလကားတောင်းဝင်မထမ်းဆောင်ဘူးပတ်ဆိုင်ရလို့လောက်ချင်နေတဲ့လူတွေပဲပြည်သူတွေလည်းပြောလိုက်အောင်မယ်စစ်ဖက်နဲ့ပဲအုတ်ချုပ်ချုပ်တောက်ဖက်နဲ့ပဲအုတ်ချုပ်ချုပ်ကိုလုံမကိုစားရတဲ့လောကကြီးမှာဘဒုတရားတော့ဘလို့ပြောလို့ထမယူကြနဲ့ကိုအသိင်ကိုပဲခံရမှာလက်နက်ကင်ထားတဲ့အဖွဲ့စည်းတွေလည်းပြည်သူတွေရဲ့အသက်ကိုအလကားနေချုပ်မှမတက်ပြတ်နေကြပါနဲ့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးကိုတကယ်လိုချင်တယ်ဆိုရင်စပွဲပေါ်မှာပဲဖြည့်ချင်းပေးကြပါငြိမ်းချမ်းညံဆုံးလုတ်ပေးကြပါလို့အနူးညွတ်မြတ်တရရက်ခံပါတဲ့